နိုင်ငံလုံးအတိုင်းအတာအပြစ်အခက်ရစေရေးလက်မှတ်ရေးထိုးမှုကိုလာမယ့်ဩဂတ်စ်လ၁ရက်နေ့နောက်ဆုံးထားပြုလုပ်လို့ကြောင်းမလ9ရက်နေ့နဲ့10ရက်နေ့တို့မှာရန်ကုန်မြို့ MBC မှာပြုလုပ်ခဲ့တဲ့အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားတနိုင်ငံလုံးအတိုင်းအတာအပြစ်အခက်ရစေးရေးမူကျန်းညှိနှိုင်းမှုဆွေးနွေးပွဲမှာတက်မတော်ကအဆိုပြုခဲ့တယ်လို့ဆွေးနွေးပွဲမှာပါဝင်တဲ့နှစ်ဖက်ကိုယ်စားလှယ်တွေကပြောပါတယ်။နှစ်ရက်ကြာပြုလုပ်ခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲအပြီးအချက်၅ချက်ပါပူရဲသတင်းထုတ်ပြန်ချက်တစ်ရက်ထုတ်ပြန်ခဲ့ရာတနိုင်ငံလုံးအပြစ်အခက်ရစေးရေးစာချုပ်မူကျန်းတစ်ခုကိုအခန်း9ခန်းနဲ့ပြုစုရေးသားသွားမှာဖြစ်ပြီးအပြစ်အခက်ရစေးရေးသဘောတူညီချက်ပူးတွဲရေးသားပြုစုရေးလုပ်ငန်းအဖွဲ့ကိုနှစ်ဖက်တာဝန်ရှိသူတွေကအညီအမျှအရေးအတွက်နဲ့ညှိနှိုင်းဖွဲ့စည်းမှာဖြစ်တယ်လို့ပါရှိပါရယ်။အဆိုပါထုတ်ပြန်ချက်မှာဆွေးနွေးပွဲမှာပြည်တော်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီအားကိုယ်စားလှယ်တွေတက်မတော်ကကိုယ်စားလှယ်တွေပြည်တော်စုလွှတ်တော်ကိုယ်စားလှယ်တွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့တနိုင်ငံလုံးအပြစ်အခက်ရစေးရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCC တီမကိုယ်စားလှယ်တွေဟာချစ်ကြည်ရင်းနှီးစွာညှိနှိုင်းဆွေးနွေးကြပြီးနှစ်ဖက်ကိုယ်စားလှယ်တွေကအားလုံးသဘောတူညီနိုင်တဲ့တနိုင်ငံလုံးဆိုင်ရာအပြစ်အခက်ရစေးရေးသဘောတူညီချက်မူကျန်းတစ်ခုတည်း single test ရရှိရေးကိုပူးရဲပြုစုဖို့နဲ့အဆိုပါမူကျန်းကိုပူးရဲရေးဆွဲနိုင်ရေးအတွက်တနိုင်ငံလုံးအပြစ်အခက်ရစေးရေးသဘောတူညီချက်ပူးတွဲရေးသားပြုစုရေးလုပ်ငန်းအဖွဲ့ကိုနှစ်ဖက်တာဝန်ရှိသူတွေကအညီအမျှပါဝင်တဲ့အရေးအတွက်နဲ့ညှိနှိုင်းဖွဲ့စည်းသွားဖို့သဘောတူညီခဲ့ကြတယ်လို့ပါရှိပါတယ်ဒါအပြင်နှစ်ဖက်ကိုယ်စားလှယ်တွေဟာ2014ခုနှစ်မတ်လနောက်ဆုံးအပတ်မှာထပ်မံတွေ့ဆုံဆွေးနွေးဖို့သဘောတူညီခဲ့ကြပြီးထပ်မံပြုလုပ်မဲ့တနိုင်ငံလုံးအပြစ်အခက်ရစမ်းရေးဆိုင်ရာညှိနှိုင်းဆွေးနွေးပွဲကိုအခြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတက်ရောက်နိုင်ရဲအတွက်ဖိတ်ကြားသွားဖို့လည်းသဘောတူညီခဲ့ကြတယ်လို့ပါရှိပါတယ်။တနိုင်ငံလုံးအပြစ်အခက်ရစမ်းရေးစာချုပ်မူကျန်းတစ်ခုကိုအခန်း1အခြေခံမူများအခန်း2ဥတီကျန်းနဲ့ရည်ရွယ်ချက်အခန်း3အပြစ်အခက်ရစမ်းရေးဆိုင်ရာကိစ္စရပ်များအခန်း4အပြစ်အခက်ရစေးရေးကိုခိုင်မာစေရန်လှုံ့ဆော်ရမယ့်နည်းလမ်းများအခန်း၅နိုင်ငံရေးဆွေးနွေးပွဲဆိုင်ရာအာမခံချက်များအခန်း၆ဆက်လက်အကောင်အထည်ဖော်ဆောင်ရွက်ရမယ့်လုပ်ငန်းစဉ်များအခန်း၇အထွေထွေစတဲ့အခန်း၇ခန်းနဲ့ပြုစုရေးသားဖို့အတွက်ပဏာမသဘောတူညီခဲ့ကြတယ်လို့ဖော်ပြထားပါတယ်။ဒါအပြင်နှစ်ဖက်ကိုယ်စားလှယ်အားလုံးအနေနဲ့တနိုင်ငံလုံးအပြစ်အခက်ရစေးရေးသဘောတူစာချုပ်ကိုအမြန်ဆုံးရေးဆွဲအကောင်အထည်ဖော်ကြဖို့နဲ့နိုင်ငံရေးတွဲဆောင်ဆွေးနွေးပွဲတွေအမြန်ဆုံးပေါ်ပေါက်လာအောင်ဝိုင်းဝန်းကြိုးပမ်းဆောင်ရွက်သွားကြဖို့ဆွေးနွေးခဲ့ကြကြောင်းထုတ်ပြန်ချက်မှာပါရှိပါတယ်။ဟိုအဲ့ဒီဟာကတော့အချိန်တတ်မှတ်ချက်တွေကျွန်တော်တို့ကပြောလို့မရသေးဘူး။အဲ့ဒါဘာလို့မရသေးလဲဆိုတော့ဧပြီပထမဘက်မှာကျွန်တော်တို့ဆွေးနွေးတဲ့ပုံမှာအဲ့ဒီမှာကျွန်တော်တို့ကတကယ်အသေးစိတ်ကျွန်တော်တို့ပါလာမှာပေါ့။ခုနကကျွန်တော်တို့ပြောတဲ့အခန်း9ခန်းကတော့ဒါကျွန်တော်တို့အကြမ်းမြင်ပေါ့။နော်အဲ့တော့ဧပြီပထမဘက်ကျရင်ကျွန်တော်အသေးစိတ်ကိုကျွန်တော်တို့အဲ့ကြတော့အကုန်လုံးပါလာမှာ။အဲ့ဣဗရာဟိမတော့ကျွန်တော်တို့ကဒါဟိုရာကောင်းရနိုင်မှာပေါ့ဒါအတိအကျတော့ကျွန်တော်တို့ကပြောလို့မရဘူးလေအဲ့ဒီမှာကျွန်တော်တို့တကယ်တည်းရရင်လဲရသွားနိုင်တာပေါ့ရတယ်ဆိုတော့ဒါဒီပုံမှာဆွေးနွေးတဲ့ပုံမှာမူတည်ရပါဘူးလိစဆုံးမုန်းမကြခင်ပေါ့အပြပြလုပ်ငန်းတနိုင်ငံတော့ပြခရဆိုင်ရေလုပ်ငန်းတွေပြပြနိုင်မယ်လို့မျှော်လင့်ပြီးတော့လုပ်ငန်းလုပ်အဲတိုင်းသားတွေဘက်ကကိုယ်ပိုင်ကကျွန်တော်တို့ကຢာထားခံမှန်းကြည်ຢာထားချက်ပေါ့ဒီပါမဲ့လူပုဂ္ဂိုလ်နာမည်နဲ့နော်ဒီစုဖွဲ့မှုကတော့ပြန်လာပြီတော့ချင်းမိုင်မှာ1920နှစ်ရက်ပေါ့အခု NCC မူလအတိုင်းပဲအစည်းအဝေးကြံထားပြန်တိုင်းတော့တရားရတာကိုပြန်တင်ပြတင်ပြလို့အဲ့ဒီမှာတရားဝင်ဂျန်နဲ့ကောင်းတော်လို့အတူပြုလိုက်တယ်ဆိုရင်အဲ့ဒီမှာအဲ့ဒီကိုဦးဘဒူကဖြစ်မလဲဆိုတာကိုရွေးချယ်မှာအခုကျွန်တော်တို့မှာနာမည်လည်းမတင်ဘူးလူလည်းမရွေးသေးဘူးရွေးချယ်ပိုင်ခွင့်ရှိတဲ့အဖွဲ့အစည်းပြန်တင်ပြပြီးတော့သူတို့ရွေးချယ်လိုက်တဲ့ပုံမှာပဲနာမည်ထွက်လာပါတော့။နော်အဲ့ထွက်လာတဲ့နာမည်စီရင်နေတဲ့ဒီကကောင်းတော်နဲ့တခါပြန်စီပြီးတော့ကျွန်တော်တို့ဒီဘယ်လာပါမပါမှာအလုတ်အဖွဲ့နဲ့အလုတ်ပြန်တော့အရင်တော့အလုတ်အဖွဲ့ကသူ့အလုတ်အဖွဲ့ကိုအလုတ်အဖွဲ့ဖြစ်တာဒီတခါတော့အာကုတွဲအလုတ်အဖွဲ့ဖြစ်သွားတယ်။ကုတွဲအလုတ်အဖွဲ့ဆိုတာအဖွဲ့တည်းနဲ့အလုတ်လုပ်တဲ့ပုံမျိုးဖြစ်တယ်။ဟုတ်ဟိုသတ်သတ်ရရနဲ့ပြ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 ဒီပြခါရစေဖြစ်စေကြတော့ဒီအချိန်တော့နည်းနည်းယူရတာရှိတယ်သို့တော့အချိန်ယူရဆိုမှမလိုအပ်ပဲနဲ့အရှိကြီးတော့မဟုတ်ဘူးပေါ့တည်တည်တတ်တတ်နဲ့အတန်းနိုင်ဆုံးဒီဘက်ဆုံပေါ့လေဥမာဒီကျွန်တော်တို့ဘက်ကဆိုရင်တော့16ဖွဲ့ပါတာ16ဖွဲ့မှာဥက္ကဋ္ဌ16ရောက်အတွင်းမှု16ရောက်ပြီးတော့အဖွဲ့အစည်းသီးသီးရဲ့ထိတ်တန်းကောင်းဆောင်တွေစုပြီးတော့တို့ဒီမဟုတ်ထိတ်တန်းကောင်းဆောင်တွေကအခွင့်ပြုချက်နိုင်ငံရေးရကွန်ပျူပြီးတော့ဒီပြုပြီးတော့မှဒါကလုပ်လို့ရတာဒါကြောင့်အဲ့ဒီအစ်ဒါလေးတော့စိတ်ရှည်ရှည်နဲ့တော့
ရအောင်လုပ်ရမှာပေါ့ဘာပါမလက်မမထိုးဘူးဖအားမှာကပအားမှာမကျွန်တော်တို့ကဒီဒုတိယနောက်ဆုံးအခုကျွန်တော်တို့ပထမဘတ်ဆိုတာအဲ့ဒီခဏစာချမ်းရေးဖို့စာချမ်းစာမူချမ်းရေးဖို့ပေါ့ပထမမူချမ်းရေးမယ်ပြန်ပြမယ်တော်တော်နီးပြီဆိုဖအားခေါ်ပြီးတော့အချောကင်မယ်မူချမ်းအချောရပြီဆိုမှအလမတ်ထိုးတာနောက်တစ်ပွဲပေါ့နောက်ဆုံးပွဲပေါ့